တင်နန်းသားအားလုံးမင်္ဂလာပါဆရာဒီနေ့ဆက်လက်ပြီးတော့ရှင်းပြပေးမယ့်သင်ခန်းစာလေးက input တဲ့ရပဲဖြစ်ပါတယ် input တဲ့ကဆရာတို့ row နဲ့ page ကိုစောင်းထားတဲ့ angle လေးတွေကိုဘယ်လို time လဲဆိုတဲ့အကြောင်းနဲ့ဘယ်လိုအသုံးချမလဲဆိုတဲ့အကြောင်းလေးကိုသင်ကြားပေးပါမယ်အဲ့တော့ဆရာတို့ဒီမှာ input ထဲမှာကြည့်ရအောင် input ထဲမှာဆိုလို့ရှိရင်ဆရာတို့ row နဲ့ page ကိုတိုင်းနေတဲ့ကောင်ကဒီ mode ထဲမှာရှိပါတယ် rotation နဲ့တိုင်းမှာဖြစ်ပြီးတော့ page နဲ့ row ဒီကနေပြီးတော့ရွေးယူလို့ရပါတယ်အခုဆရာတို့အဲ့တန်ဖိုးလေးတွေကို basis တဲက show number လေးနဲ့ထုတ်ကြည့်ရအောင်ပထမဆုံးရိုးနဲ့ pitch ဆိုတာပါလေရိုးဆိုတာကဘယ်ညာလူးတာကိုရိုးလို့ခေါ်ပါတယ်ဒီမှာဆိုလို့ရှိရင်အလဲတက်တက်မှာညင်နေတဲ့အချိန်မှာဆိုရင်0အဲညာဘက်ကိုစောင်းသွားလို့ရှိရင်အပေါင်းတန်ဖိုး180အထိမက်ဆီမမ်တန်ဖိုးဖြစ်ပါလိမ့်မယ်ဘယ်ဘက်ကိုစောင်းသွားလို့ရှိရင်အနှုတ်နယ်ထွက်လာပါလိမ့်မယ်ပြန်စောင်းပြပါမယ်sorry ဒါက row မဟုတ်ဘူးဒီဘက်ဆိုလို့ရှိရင်အပေါင်းတန်ဖိုးဖြစ်မယ်ဒီဘက်ဆိုလို့ရှိရင်အနှုတ်နဲ့ထွက်လာပါလိမ့်မယ် pitch ဆိုတာကတော့ဆရာတို့အရှိအနောက်လေးမှာဆိုလို့ရှိရင်ဥဆိုင်တာဥထောင်တာအမီးဆိုင်တာအမီးထောင်တာအဲဒါကို page လို့ခေါ်ပါတယ်။ဒါဆိုဆရာတို့ရှေ့ကိုစိုက်လိုက်မယ်ဆိုလို့ရှိရင်အနှုတ်နဲ့ပြပါလိမ့်မယ်။အနှုတ်ကအရှိကိုဆိုရဲတင်ကြတာပါ။အကျန်တာကတော့စောင်းတဲ့ angle ဖြစ်ပါလိမ့်မယ်။ဒီဘက်မှာလည်းတိုနီလကောက်ပဲဒီဘက်ကိုစောင်းလိုက်လို့ရှိရင်အပေါင်းတန်ဖိုးပြပါလိမ့်မယ်။အဲ့တော့ဆရာတို့ကဒီတန်ဖိုးတွေကိုပြတဲ့အချိန်မှာမြင်တော့အောင် LED bar graph နဲ့ပြပါမယ်။ဒီကနန်းကြီးကြည့်ရတာတိတ်အဆင်မပြေပါဘူး။LED background နဲ့ပြမယ်ဆိုရင်ပထမဆုံး LED background ကိုဆရာတို့ယူလိုက်ပါမယ်အဲ့တော့ maximum တန်ဖိုးကသူကအပေါင်းအနှုတ်ကို180မှာအများဆုံးပဲဖြစ်တဲ့အတွက်ကြောင့်ဒီ LED background ရဲ့အများဆုံးအတန်းနဲ့သူ့ရဲ့အများဆုံးတန်ဖိုး180နဲ့ adjust လုပ်လိုက်ပါမယ်အဲ့တော့ဒီမှာအနှုတ်တွေပါတဲ့ခါကျတော့အနှုတ်တန်ဖိုးကိုကျတော့ LED background ကဘယ်လိုပြမလဲအနှုတ်တန်ဖိုးကိုလည်းဒီမှာအပေါင်းတွေပဲပြသိခြင်းပါတယ်အဲ့လိုမျိုးအနှုတ်ပဲဖြစ်ဖြစ်အပေါင်းပဲဖြစ်ဖြစ်အပေါင်းဖြစ်အောင်ပြောင်းတဲ့သင်္ချာကတော့ absolute ဆိုတဲ့တန်ဖိုးဖြစ်ပါတယ် absolute ဆိုတဲ့ block ကိုတုံးအောင်မှာဖြစ်ပါတယ်အဲ့ဒီသင်္ချာ block တုံးလေးကိုတုံးလိုက်ပြီးတော့မှဆရာတို့က rotation ကိုထည့်လိုက်မယ်ဆိုလို့ရှိရင်တန်ဖိုးတွေကအပေါင်းနဲ့ကြီးပဲထွက်လာမှာဖြစ်ပါတယ်အခုဆိုလို့ရှိရင်အတုံးလေးတုံးပဲပြနေတာကိုတွေ့ရပါလိမ့်မယ် pitch ဖြစ်တဲ့အကြောင်းအရှိကိုဆရာတို့စိုက်လိုက်ပါမယ်ဒါဆိုရင်ဆရာတို့စိုက်တော့ LED ကိုပြပါလိမ့်မယ်အခုချိန်မှာဘာလို့ LED ကိုအပြည့်မပြလဲဆိုတော့လုံးဝဒီအပြားကြီးကဗျောင်းပြန်တစ်ပတ်လည်သွားတော့မှပဲ LED ကအပြည့်ပြပါလိမ့်မယ်အခုသူဒီ sound တလောက်ကတော့နည်းနည်းပဲပြနိုင်ပါတယ်ဒီဘက်ကို sound မယ်ဆိုလဲသူနေစကောင်းမယ်သူကနည်းနည်းပဲပြနိုင်ပါတယ်ဗျောင်းပြန်တစ်ပတ်လည်သွားမှပဲသူကအပြည့်ပြပါလိမ့်မယ်အဲ့တော့ဆရာတို့အဲ့ဒါကို page ကိုစမ်းပြီးွားပြီး row ကိုစမ်းအောင် row မှာဘယ်ဘက်ကိုလှည့်မယ်ဘယ်ဘက်ကို sound မယ်အဲဘယ်ဘက်လဲတလောက်ပဲပြနိုင်တယ်ညာဘက်ကိုစောင်းမယ်ညာဘက်လည်းတလောက်ပဲပြနိုင်တယ်အဲ့တော့ LED လေးနဲ့ဆိုဆရာတို့မြင်တာတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီတန်ဖိုးလေးတွေကိုတိုင်းပြီးတော့ဆရာတို့ဘာလို့လို့ရလဲဆရာတို့တစ်ခုတိဆောက်ကြည့်အောင်ဆရာတို့ကအိမ်ကြီးအစာအုပ်တွေစောက်တဲ့အချိန်မှာရေပင်ကြီးဖြစ်အောင်သုံးတဲ့ပစ္စည်းတစ်ခုရှိပါတယ်ရေချိန်လို့ခေါ်ကြပါတယ်အဲ့တော့အဲ့ဒီပေတံလေးမှာအထဲမှာအရေလေးပါပါတယ်အဲ့ဒီအရေလေးကအလဲရောက်နေတယ်ဆိုလို့ရှိရင် horizontal ဖြစ်တယ်ပေါ့ဒါမှမဟုတ်ရှင်အရှိဘက်ကိုစောင်းနေတယ်ဆိုလို့ရှိရင်သူက page က angle တစ်ခုရှိနေတယ်အနောက်ဘက်ကိုစောင်းရင်လည်း page က angle တစ်ခုရှိတယ်ဘေးပင်ညာကိုဒီပူစီပေါင်းလေးကရောက်နေတယ်ဆိုလို့ရှိရင်လည်းသူ့ရဲ့ row တွေ angle တွေရှိနေတယ်အဲသူက horizontal မဖြစ်ဘူး plane ပုံမှာရှိမနေဘူးပေါ့အဲ့တော့ရေပင်ကြီးဖြစ်လားမဖြစ်လားသိအောင်ဆရာတို့ဒီ sensor လေးကိုတုံးလို့ရတယ်အဲ့တော့ရေပင်ကြီးဖြစ်ဖို့အတွက်ဆိုရင်အခြေအနေနှစ်ခုလိုတယ်
ဘလို့အခြေအနေလဲဆိုတော့ဒီရိုးမှာလည်းအန်ဂယ်မရှိရဘူးဒီ pitch မှာလည်းအန်ဂယ်မရှိရဘူးဒါပေမဲ့တကယ်အတိအကျကြီးဖြစ်ဖို့အတွက်ကခရီးနဲ့အတွက်ကြောင့်ဆရာတို့ကသူ့ကို allowance လေးတစ်ခုပေးထားလိုက်မယ်ဆိုတော့ကျွန်တော်ကသူ့ကိုနည်းနည်းလေးအတိအဆောင်ခံတဲ့တန်ဖိုးလေးတစ်ခုထားလိုက်မယ်ဘယ်လောက်ထားမလဲဆိုတော့10 degree လောက်စီဆရာခြံထားလိုက်မယ် row မှာအဲဘယ်ဘက်ကိုနည်းနည်းညာဘက်ကိုနည်းနည်း10 degree လောက်စီစောင်းခွင့်ပြုထားမယ် pitch မှာလည်းရှေ့ကို10 degree အနောက်ကို10 degree စောင်းခွင့်ပြုထားမယ်အဲဒီလိုနည်းနည်းလေးစောင်းနေတာလေးကိုတော့ဒါကို horizontal လို့ပဲယူဆလိုက်မယ်အဲ့တော့အဲ့လိုအချက်နှစ်ခုလုံးနဲ့ညီအောင်ရေးရမယ်ဆိုလို့ရှိရင်ဘာလို့လဲဆိုတော့အဲ့အချက်နှစ်ခုလုံးကိုမှန်လားဆိုတာစစ်ရအချက်နှစ်ချက်လုံးကိုမှန်လားဆိုတာစစ်တဲ့ကောင်က end operation ဖြစ်တယ်အဲ့တော့ end operation ကအပြင်မှာဘာနဲ့တူလဲဆိုတော့အဲဒါပေမဲ့တကယ်ချင်းရင်သွားလဲခြင်းနဲ့ဒါမှမဟုတ်စိတ်ရှိုးကြည့်ခြင်းနဲ့အဖေရောအမေရောခွင့်ပြုမှသွားလို့ရမယ်ဆိုလို့ရှိရင်အဲ့ဒါ end operation ဖြစ်ပါတယ်အဲ့တော့တယောက်တည်းခွင့်ပြုုံနဲ့မရဘူးနှစ်ယောက်လုံးခွင့်ပြုမှရမယ်ဒါက end operation ဖြစ်ပါတယ်အဲ့တော့ all operation ကတော့ပြောင်းပြန်ပါ all operation ကတော့နှစ်ယောက်တည်းကနှစ်ခုတည်းကတစ်ခုမှန်လို့ရှိရင်အလုပ်လုပ်တယ်အဖေသုံးဖို့အမေခွင့်ပြုလိုက်တာနဲ့အဲအလုပ်လုပ်မယ်ဆိုတဲ့အနေအထားမျိုးဖြစ်ပါတယ်အခုကတော့အချက်နှစ်ခုလုံးမှန်မှအလုပ်လုပ်မယ်အဲ့တော့အချက်နှစ်ခုလုံးမှန်ရင် तू က true ပေးပါလိမ့်မယ်ကျန်တဲ့အချိန်မှာ false ပေးပါလိမ့်မယ်အဲ့တော့ဒီ true တွေ false ကိုဘယ်နှသွားသုံးပါလဲဆရာတို့တုံ့ပြန်တိုင်းပဲ if ကိုသုံးပြီးတော့အဲ့ true false ကိုထည့်ပြီးတော့ဇာတ်စင်မှာဖြစ်ပါတယ် if ထဲမှာ true ဖြစ်နေရင်အလုပ်လုပ်မှာဖြစ်ပြီးတော့ if ထဲမှာ false ဖြစ်နေရင်အလုပ်မလုပ်ပါဘူး true ဖြစ်နေရင်ခွင့်ရအောင် RAM မယ် false ဖြစ်နေရင်ခွင့်ကိုကျော်ပြီးထွက်သွားမယ်ဒီ true တွေ false ကိုအသေးပေးထားရင်အဓိပ္ပာယ်မရှိပါဘူးအဲခုနလိုဘယ်လောက်တုံးလေးတွေစနေမကင်းတုံးလေးတွေသူနဲ့တူတဲ့စနေမကင်းတုံးလေးတွေပြစ်ထည့်လိုက်ပြီးတော့ဒီအချက်ကိုစစ်ဆေးလို့ရှိရင်တော့အလုပ်ဖြစ်သွားပါပြီအဲ့တော့ तू စစ်ရမယ့်အချက်ဒီစစ်ဖို့အတွက်ဆိုရင်ပထမဆုံး data တွေကို input ဖတ်ထားဖို့လိုပါတယ် input ဖတ်ဖို့အတွက်ဆိုရင်ကွန်ပျူတာရဲ့အခြေခံအကြောင်းအလုပ်တွေဖြစ်တဲ့ input ဖတ်တဲ့အလုပ် input ဖတ်တာတော့ဖတ်တာမှန်တယ် input ကို store လုပ်ထားနိုင်ဖို့လိုတယ်အဲ့လို store လုပ်ဖို့အတွက် variable တီးဆောက်ရပါမယ် variable ဆိုတာအထဲမှာတန်ဖိုးတွေ vary ဖြစ်ပြီးတော့ပြောင်းလဲနိုင်တဲ့အဲနာမည်ပေးထားတဲ့ဒါ storage လေးတွေပါပဲအဲ့တော့သူတို့နာမည်ပေးမယ် row နဲ့ page ဆိုပြီးတော့နာမည်ပေးမယ် row ဆိုပြီးတစ်ခုကြီးညာလိုက်မယ် now page ဆိုပြီးတစ်ခုကြီးညာလိုက်မယ်အဲ့တော့ဒီအရာတွေတစ်ခုစီဆွဲယူထားလိုက်မယ်နောက်တစ်ခုကတော့သူ့ကိုဆက်လုပ်တဲ့ဟာကိုဆွဲယူထားလိုက်မယ်ဘာဖြစ်လို့ chain ကိုဆွဲယူတာလဲဆိုတော့ chain ကြတော့ကိုကနေပြောင်းပေးရမှာအဲအဲ့လိုပြောင်းပေးတဲ့ဖြစ်စဉ်မျိုးဖြစ်เสียအကြောင်းမရှိဘူးသူကစန်စာနေပဲတန်းဖက်မှာဖြစ်တဲ့အတွက်ကြောင့်ဆက်လုပ်ပြီးတော့စန်စာ value ကိုဒီထဲမှာရေးထည့်မှာရတိုးပြီးလို့လည်းမရဘူး short ပြီးလို့လည်းမရဘူးတကယ်စန်စာ value အစ်စ်ကိုပဲကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်ပထမဆုံး forever loop ဆက်စားခြင်းမှာစန်စာ value ကိုဖတ်မယ်အဲ့တော့ hardware တွေမှာအလုပ်လုပ်တဲ့အချိန်မှာကားမောင်းသလိုပဲစဉ်းစားလိုက်ပထမဆုံးကိုကဘာလုပ်လဲဆိုတော့ LAN ကိုကြည့်လိုက်တယ်ဆိုကြတာကိုယ့်ရဲ့အိုင်းဆိုတဲ့စန်စာကနေပြီးတော့ကား LAN ကိုကြည့်လိုက်ပြီးတော့ဘယ်ကိုကိုရမလားညာကိုကိုရမလားဆိုတာကိုဆုံးဖြတ်တယ်အဲ့တော့ပထမဆုံးစန်စာဖြစ်တဲ့အိုင်းကနေကြည့်တယ်အုံနှုတ်ကဆုံးဖြတ်တယ်ဟန်အစတီယာရင်ကိုကင်ပြီးတော့အလုပ်လုပ်တယ်အဲ့တော့ input process output အစင်တိုင်းအလုပ်လုပ်သွားတာဖြစ်တယ်ဒီ process ကိုဒီထဲမှာလည်းဒီတိုင်းပဲလုပ်မယ် input ဖတ်မယ်ဖတ်တဲ့ကောင်ကဘယ်ကနေဖတ်မှာလဲဆိုတော့ rotation ကနေဖတ်မှာ page ကိုဖတ်တာဖြစ်တဲ့အတွက်ကြောင့်ဒါကိုဆရာတို့က page tempo ယူမယ်အဲ့တော့ page tempo ရလာပြီနောက်တစ်ခုကဆရာတို့သူ့ကို row tempo ယူမယ် row ဘလောက်စောင်းသွားလဲဆိုတာကိုဆရာတို့ယူလိုက်ဟုတ်ပြီ page နဲ့ row နဲ့ရလာပြီရလာတဲ့ value တွေကိုဘာလို့အောင်လဲဆိုတာကိုသိဖို့အတွက်ကို if ထဲမှာထည့်ပြီးစင့်မယ်အဲ့တော့ page နဲ့ row နဲ့ကငယ်လို့ရှိရင်30 degree တက်ငယ်တယ်စောင်းတာနည်းနည်းလေးပဲစောင်းတယ်ဆိုလို့ရှိရင်အလုပ်လုပ်မယ်နှစ်ခုလုံးအောင်ဆိုတော့ and ကိုသုံးမယ်ငယ်တယ်ဆိုတာလေဒီ logic ထဲကငယ်တဲ့ indicator လေးကိုဆရာတို့သုံးလိုက်အဲ့တော့ငယ်တဲ့တင်ကြီးလာလေးထဲမှာခုနကဆရာတို့တိုင်းထားတဲ့ page ကို10 degree တဲ့ငယ်သလားဆိုပြီးစစ်မယ်နောက်တစ်ခုကဆရာတို့ဘာကိုစစ်မလဲဆိုတော့ row ကို10 degree တဲ့ငယ်လားဆိုပြီးစစ်မယ်အဲ့ဒီနှစ်ခုကို and လေးနဲ့ဆက်ပေးလိုက်လို့ရှိရင်အဲဆရာတို့ if ထဲထည့်လို့ရပြီပထမတစ်ချက် if ထဲမှာ30 degree တဲ့ငယ်လားဆိုတာစစ်မယ်
Now the chair, rogue art, said you read any lava semi. The yellow not as easy as the shiny deer so in lay. Eh, Aradio Sabido, not any tuck can be your, said Lame, die the cool on, in a cool way you, not an end with a tatavio, tabido semi. Aro, the pigeon eh, she has shown her name, ya, the queen it don't want a cacela lime, the change our lucian, Timichakema, Pinto, Tomido, Blue Jimness with a pine lady, Sabiabi. Aro, I don't know me, Jane, or you live at the end, he can be all. She like you, me, really leave it. A proud daughter, a sabbama, leave me, and now by my son, a jira, Puluela lime. Tada, clear on it, the Sayai down, lame ya, or chin, I would lose. Say, Sayai, so where who ne? Say that chin, I beva. Okay, I don't know the resolution. The chef man, Balumale. The Keluda, Pishkale, said the reader, name. Rua le said you rang him with do a massau body. Now, Lord, the massau lo, as you know, like me. And also, Lucy, Tima, two, giving you pitavi, so that they get a little hoopia be like me. Tavaro, Tima, a magic lipia be like me. And also, Tima, my wine, Palomle, any a chinia loin, Jane chini, cono, a marting it up yala, you mave, Lurely babe. Daliu, the cogliu, gila, you ne, microbiliu, Jane in it. ตรงนูยาดออกมาพี่ตะแกปิสิတွေမှာဒီ สักกิติจองปิสิอสิทธิ์ปိုင်းนี่จองตัวผู้นี่เลยด้วยจองตู้เยบินญีมาฉะบ่တော့မလွယ်ဘူးတကယ်လို့เยบินญีมาฉะကြည့်တယ်ဆိုတော့ไมโครเบกကိုเยบินญีဖြစ်မဲ့အထိုင်လေးတစ်ခုအောက်ကခံပေးပြီးတော့มาไมโครเบกကိုကြည့်ထားပြီးတော့มาအဲဒါဆိုရင်တော့လုံးဝ 0 ဖြစ်မှာလဲအဲ့လိုပြထားပြီးတယ်အဲ့တော့ဆရာပြောချင်တာဒီ To be all right, I love a pin. Eddie Titrenelu go, Titrene Samina, Tuabido, to be all right, Samina, Tuabido, Pianvido, do, Mego Miru ya. Now, when dying, I do what the Arius ya, a day they shame yabby. I know Dimazo lady gone a jaw, digging a solution, help take on it, Tuaba. But I don't know, I need it, a day they jiba. I know Dimaro, Blaudon and Nedi Lucia, Shimbiana and Bime. The game yala, the programming name of Bruma Shimbiana. Programming one would shop a PC, a PP, pay yabby PP. Along those Shimian and Boosam and Rayu. Go did you inherit a jam hooded Rajao? Daria, since I do call you ne, Miana who, specification who, Daisy Pama Yamisura, Diniama, then Javijin. I do specification of Pelu Tila at Tidule. Matu saw Tone Ticha, Shimatau, Lume, not Gua. Go Mandore program you, Tina Yune, Pioni Lumiao. Mother and Maria, Tambushi, Yeji. I mother and Mario, teacher Chaji Tabu Lore. Hello, Singapore, John Diabu, Southern Bede, Chino, as we. Do what the somewhere Johnny, John Diaka, and nine is a lot in Bede Chima, in a Aldore, Gunune Aldore. Pablo Aldore, Zuro. Do this, ma, do projama. Do the alone appear at Johnny, tell you would say, I can be like it, then be like it. ไอ้เฉยมาตัวก็ยีไล่ได้เฉยมาอะไรอ่ะแม่อายยาเออปูပြီးတော့လေကိုလှုပ်ထားတယ်ကိုကိုယ်တိုင်လှုပ်ထားတဲ့အလုပ်ဆိုတာပို့ပို့တွင်နေအမအောက်ကဘယ်လိုချင်းခက်လိုက်တယ်ဘယ်လိုရှာလိုက်တယ်အမအောက်ကဘယ်လိုဖြေရှာပြီးတော့ဘယ်လိုပြုတ်ပြင်ယူလိုက်တယ်ဆိုတဲ့ဟာလေးကိုရေးလိုက်တဲ့ချိန်မှာအမှတ်တွေတော်တော်ကောင်းသွားတာကိုတွေ့ရတယ်အဲ့ဒါလေးတွေကမစုဆောင်တုံးနဲ့ရေးထားဖို့လိုတယ်ကိုမတာ
ဒါကြောင့်မလို့ဆရာအတန်သွင်းနေတာ
เสียติ่นเนี่ยอารมณ์ดีเด้มาเปี่ยวตัวมาสู้รู้อตันต้วยเนี่ยแล้วจองหน้าฤคลีฤนี่เนี่ยเลยที่ติงงานษาฤอกုံลงโกสร้างเก้บูดะเนี่ยตุ้ยเก้บูดะเนี่ยอัจฉริอกုံลงยี้มาทาบ่รู้เด้อันหมายสร้างเสียไม่รู้สร้างตะเนี่ยโอเตชามัดดั้นตินทาบ่ยี้จีเด้อะหล่านี่โอရှင်းပြခြင်းเด้อแล้วสร้างบ่เฉยไม่มีอยู่สู้รู้ရှင်คอมพิวเตอร์เนี่ยมาตะคาได้ซอฟต์แวร์ตัวคู่เนี่ยดีสกรีนเรคคอร์ดิ้งลงพี่တော့เต็มทาลุยาเลยအချိန်ရလို့ရှိရင် screen recording လုပ်တဲ့ software တွေအသုံးပြုတဲ့ဟာတွေ video editing ပြုလုပ်တဲ့ဟာတွေပါဆရာသင်ပေးဦးမယ်။ဒါဥသင်ခန်းစာလေးဆက်သွားအောင်။အခုဆိုလို့ရှိရင်ဒီ program လေးကပြီးတော့ရှိနေပြီ။ဒါဆိုလို့ရှိရင်ဒီမှာစမ်းကြည့်အောင်။အဲ့တော့အခုအနေထားမှာသူ့ကိုသွားပြီးစောင်းလိုက်။အဲစောင်းလိုက်တာလည်းမရတော့သူကအမှားပြသွားပြီ။ဘယ်လိုစောင်းစောင်းအဲလွတ်ပေးလိုက်ပြီ။အမှန်ပြန်ပြသွားပြီ။အဲ့ဒါလေးကိုအပြင်မှာဆရာဟက်ဝင်းနဲ့စမ်းပြမယ်။အဲ့တော့ဟတ်ဝဲမရှိရင်လည်းဒီမှာဆိုင်းရင်လည်းသဘောတရားအတူတူပဲဟတ်ဝဲမရှိလို့ဟတ်ဝဲမဝင်နိုင်လို့ဝမ်းနေစရာမလိုဘူးစိတ်ပျက်စရာမလိုဘူးဒီမှာဆရာတို့ဟတ်ဝဲမသုံးနိုင်လို့ရှိရင် YouTube video တွေအများကြီးကြည့်ဆရာဒီမှာသင်နိုင်တာနည်းနည်းလေးပဲရှိတယ်အင်တာနက်ထဲမှာလူပေါင်းများစွာမရင်မတွက်နိုင်အောင်ဆန်းထားတဲ့ video တွေရှိတယ်သူတို့တွေ့ရှိချက်တွေရှိအဲ့ဒါတွေကနေသင်ယူနိုင်တယ်ဆိုလို့ရှိရင်ဆရာတက်တော်ပို့ပြီးတော့ထူးချွန်ပါလိမ့်မယ်ကဲအဲ့တော့ဆရာတို့ဒီသင်ခန်းစာလေးကိုအပြင်မှာတကယ်စမ်းဖို့အတွက်ကိုရေးထည့်ကြည့်အောင်။ကဲခဏလေးဆရာတို့ဗီဒီယိုနဲ့ပြပြီ။ကဲဆရာတို့စမ်းကြည့်အောင်။ရေးပင်ကြီးမှာချထားတော့အမှန်လေးပြနေတယ်။နည်းနည်းလေးစောင့်ကြည့်မယ်။ပြန်ချလိုက်မယ်။ဆောင်းကြည့်မယ်အဲ့တော့ row ကိုစမ်းပြီးပါပြီဒီတကအရှိနောက်ကိုစမ်းကြည့်မယ် page ပြောင်းသွားရင်လည်းမရဘူးဒါကြောင့် row page ကိုနှစ်ခုလုံးညှိနှိမ်ပါတာလည်းသူက original ဖြစ်ကြအောင်ပြမှာဖြစ်တယ်ဒါဆိုလို့ရှိရင်ဒီ micro page လေးကိုရေးချိန်နေနဲ့အသုံးပြုလို့ပြပါပြီအဲဒီနေ့တင်ခဲ့တာလေးကတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါတော့မယ်။အားလုံးလည်းသဘောပေါက်ကြမယ်လို့ထင်ပါတယ်။လွယ်လေးတွေ့ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။